Alam Englaba, di mana mati no alam papaya kau icama cint, si icanda cint, piosan cint, yang itu cint, kau jin Englam ya cakap bahasa, di mana mati Nimrod sura, luti ajaung kau jenaruk, lela biro tenggang sayu ya aw, adika janche kau kabah ujang kain tersenge shipma tu ini ne, kabah ujang kain tersenge shipma, kusha di taning roda gule ya dei, thoda di เมจีปอมาอู้ซวนနိုင်တော့သူဖြစ်၏ကျွန်တော်ကဘာဦးကျန်းခိုင်းတဆယ်မှာကြည့်တဲ့ခါမှာလူအများရဲ့နာမည်တွေ့ရတယ်ဒီနာမည်အများထဲမှာနေမရော့ဆိုတဲ့နာမည်အထင်ရှားတဲ့လူတယောက်ဖြစ်တယ်မကဘဲနဲ့ចန်းစာထဲမှာဗာပြောလဲဆိုနေမရော့ဆိုတာအာကြီးတဲ့လူဖြစ်တယ်အစွမ်းရှိတဲ့လူဖြစ်တယ်အာကြီးတဲ့မုတ်ဆိုဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်နေမရော့အနေနဲ့မြို့ရွာမြောက်များစွာကို တီထောင်ပြီးတော့သူကိုယ်တိုင်အုပ်ချုပ်တယ်ဆိုတာတွေ့ရတယ်ဒီမြို့အများကြီးထဲမှာကျွန်တော်ကြည့်လိုက်တဲ့အခါမှာရှိနာဆိုတဲ့မြို့ပါတယ်အခုခေတ်အခေါ်ကြတော့ဘာဘလုန်လို့ခေါ်တယ်ပြီးတော့အဲ့ဒီကနေပြောမယ်ဆိုရင်ဘာဘလုန်ကနေအစီးရီးယားတိုင်းပြည်အထိမြို့မြောက်များစွာကိုတီထောင်ပြီးတော့သူ့အနေနဲ့အုပ်ဆိုးတယ်အခြားမြို့အများကြီးနာမည်ဒီမှာဖော်ပြပေးမယ်အဓိကနာမည်ကြီးတာဘာဘလုန်မြို့နဲ့မြို
ye alo sanda bale suro kabapo ma ye loan mo pide na ma nea daima toa pido pian poa pido mia pia ba lo no payaga biore dabe me Nimrod anene aji de lupit de dweja lude go si yon pido mio de go titonde paya kinda dying kabapo ma pian bene no through bada sagata mio be si de dweja the nea ma tutu nebo မြုပ်တွေမြုပ်ကြီးတွေကိုတီထောင်ပြီးတော့နေပြီးတော့သူကိုယ်တိုင်ဥဆောင်တယ်သူကိုယ်တိုင်အုပ်ဆိုးတယ်ဆိုတာတွေ့ရကျွန်တော်ကဘာဝကြံအခိုင်းတဆယ်ငယ်ကိုမှာကြည့်လိုက်တဲ့ခါမှာနင်မရတ်ဖျားရှင်မှာအားကြီးတယ်တဲ့သူရဲ့နာမည်ကဟေဘဲနာမည်ကနေလာတယ်ဟေဘဲလို့ဘယ်လိုခေါ်လဲဆိုတော့နင်မရတ်မဟုတ်ရင်နမရတ် အတိတ်ပဲကတော့ကဲလာပါဖျားကိုပုံကံရအောင်မဟုတ်ရင်ပုံကံတဲ့လူဆိုတာနာမည်ရဖျားကကဘာကိုပြန့်အောင်သွားပါဆိုပေမဲ့မြုပ်တီးပြီးတော့တနေရာမှာစုတယ်ဖျားအနေနဲ့ရေလွမ်းမမိုးလို့ဘူးဆိုပြီးတော့နော်အေးကိုနော်တက်တန်အဖြစ်ပြောပေမဲ့သူတို့အနေနဲ့မယုံဘဲနဲ့ဒီဘာဘလုန်ရဲတိုက်တွေပါတီးထူထောင်တယ်ဆိုတာတွေ့ရအဲ့တော့ကြောင့်ဒီနေ့မှာ ကျွန်တော်တို့လူသားတွေအတွက်เนาะအကြီးဆုံးစုံစမ်းခြင်းတစ်ခုอ่ะပါလဲဆိုတော့ဘာဝတကိုးလူတွေနဲ့တကိုးရလာတွေဆိုရင်ငါလူတွေကိုငါစကားနားထောင်အောင်ဘယ်လိုလုပ်ရမလဲငါနောက်လိုက်အောင်ဘယ်လိုရုပ်ရမလဲเนาะဆိုပြီးတော့စူးစမ်းလာတယ်ပြီးတော့လူတွေကိုဩဇာညောင်းနိုင်အောင်လောကမှာလူတွေအတွက်အရေးကြီးတာတစ်ခုอ่ะချမ်းသာမှု ချမ်းသာကြွယ်ဝလာတဲ့ခါမှာဒီချမ်းသာကြွယ်ဝမှုနဲ့ပါဝါတကိုအတူတကိုအသုံးပြီးတော့နော်ကိုယ်ထက်စင်းရဲတဲ့လူကိုယ်ထက်အားနေတဲ့လူကိုအနိုင်ကျင့်ပြီးတော့ကိုဖြစ်စေခြင်းလို့ဖြစ်အောင်လုပ်တယ်ဆိုတာတွေ့ရအာဗြဟံလင်ကဘာပြောလဲဆိုတော့အများသောအားဖြင့်လူတွေအားတဲ့ရန်သူအမျိုးမျိုးကိုခုခံနိုင်တယ်တဲ့ဒါပေမဲ့လူတယောက်ရဲ့စစ်မှန်တဲ့အကျင့်စာရိတ်သက်ကို ခမရအနေနဲ့စမ်းတက်ခြင်းเนาะသူ့ကိုပါဝပေးလိုက်ပါသူ့ကိုအာဏာပေးလိုက်ပါတကိုးပေးလိုက်ပါဒီလူရဲ့စစ်မှန်တဲ့เนาะဒီအကျင့်စာရိတ်ကိုခမရအနေနဲ့မြင်ရမယ်ဖြစ်တယ်တဲ့အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ဥစ္စာအားဖြင့်ဖြစ်စေကိုယ့်ရဲ့เนาะယာထူးအားဖြင့်ဖြစ်စေကိုယ့်ရဲ့တာဝန်အားဖြင့်ဖြစ်စေကျွန်တော်တို့အနေနဲ့ လောက်ပိုင်ခွင့်တွေတကိုးတွေရလာတဲ့ခါမှာကျွန်တော်အနေနဲ့နင်မရော့တို့ဖရာကိုစန့်ကျင်မလားမဟုတ်ရင်ဒီဥစ္စာတွေဒီအာဏာတွေဒီတကိုးတွေကိုဖရာရဲ့ဘုန်းတော်ထင်ရှားစေဖို့အတုံးပြုမလားဆိုတာကျွန်တော်အသက်တာမှာအင်မတန်မှအရေးကြီးပါတယ်အဲ့အတွက်ကြောင့်နင်မရော့လို့ကျွန်တော်အားကြီးပြီးတော့ဖရာပြောတာအားလုံးကိုစန့်ကျင်တယ်လို့မဟုတ်ဘဲနဲ့ဖရာပေးတဲ့ကောင်းခြင်းမင်္ဂလာကို
พยาบงดอเทียนชาเสบุอตองปิวนายบ่ยานเต็นดออาลองกุพพะพยากองจีฉะไปบาเสสุตองยะอองกองเกมบงนายสิรมุตอจันโรเดพะกูรอเชนดิจันโรกองจีเมงลาเหมี่ยวมะสวาฉะไปตออะยาไนตะคาตะเลจันโรตุตะบะปอนะออซาลวนมุนายตอยาทุปาบาอิตะคาตะเล ปิสิองค์สาปาบาอิตะคาตะเลอสวนตัตติอเมียวเมียวปาบาอิโทตั่วจองจันโรดิอีอะยาอาอาภิกูรอโกสั่นจินโตตุเมียวมะหุบเปตุตะบาโกรอเชนทันปู่ส่องไนโตตุเมียตาเมียตะเมียเมียผิดไนบองจันโรโกกองจีฉะไปดอมุบาคริสต์ออีนามะรอภิกษุตองบาอิพาอาเมน